ဇူလိုင်လ10ရက်နေ့အတွက်မိုးလေဝသနဲ့ဇလားဗီဒာသတင်းများကိုနေပြည်တော်မိုးလေဝသနဲ့ဇလားဗီဒာညွှန်ကြားမှုစီဌာနမှထုတ်ပြန်ကြေညာပါမယ်ရှင်။လွန်ခဲ့တဲ့24ရက်တွင်ကမြို့ဝလာရွာသွန်းခဲ့တဲ့မှတ်သားဖွဲ့ရာမိုးရေချိန်များမှာခန်းတီမြို့မှာ63တမ၃လမောင်းချောင်းဆုံမြို့မှာ၄တမ၉လမောင်းမောင်တော်မြို့မှာ၄တမ၃လမောင်း ໃຊ້ຄະມີມິວມາລີດະຕະມາຕົງຍານິລະມောင်းຊີມິວມາຕົງດະຕະມາຕົງເລລະມောင်းມູດໍມິວມາຕົງດະຕະມາຕົງເລລະມောင်းຍະເທດດໍມິວມາຕົງດະຕະມາຕົງຕົງຍາລະມောင်းຕັນແຣມິວເນບູທີດໍມິວໂລມາ2ດະຕະມາ9ງາລະມາຊີມໍລະໃຫຍ່ມິວມາ2ດະຕະມາ9ຕິລະມောင်းບະກູມິວມາ2ດະຕະມາ10ຕົງລະມောင်းປະຕັ່ງຈີມິວມາ2ດະຕະມາ6ເລລະມານິຈາຍໃສຈີມິວມາ2ດະຕະມາ6ເລລະມາໂຕຕາຍຖ້າຢາຊິແກບາດິງ ဒီကနေ့နေ့လဲတနအိုက်ခွဲချိန်မိုးလေဝသကြိုးတို့မှာဖမ်းယူရရှိတဲ့ပုံအရပင်ကလားပင်လယ်အော်နောက်တောင်ပိုင်းနဲ့အနောက်လယ်ပိုင်းတို့မှာတိမ်တင့်တင့်ဖြစ်တော်နေပြီးကပလီပင်လယ်ပြင်နဲ့ကျန်ပင်ကလားပင်လယ်အော်တို့မှာတိမ်တင့်တင့်မှတိမ်ထူရနေပါတယ်မြန်မာနိုင်ငံမှာကလည်းမြန်မာနိုင်ငံမြောက်ပိုင်းနဲ့အလယ်ပိုင်းဒေသတွေမှာတိမ်တင့်တင့်ဖြစ်တော်နေပြီးကြက်ဒေသတွေမှာတိမ်တင့်တင့်မှတိမ်
ပြည်မှာဖြစ်ပေါ်နေတဲ့မုန်တိုင်းငယ်ဟောင်းအနောက်နောက်မြောက်ဘက်သို့ဆက်လက်ရွေ့လျားနိုင်တယ်လို့ခန့်မှန်းရပါတယ်ဒီကနေ့မြေပြင်မိုးလေဝသရှင်တွေပြလေပြားတို့မြေမြပုံစံရောက်မြေဝကျုံမုန်နဲ့ရခိုင်ကောင်းရံတခြားတို့မှာမုတ်တုံလီအာတင်တဲမှာအကောင်နေပါတယ်အခုဆက်လက်ပြီးပင်ကလားပင်လယ်ရှင်တွေမြောက်ကိုတင်ပြပါမယ်ပင်ကလားပင်လယ်ရှင်တွေကတော့ ကပလီပင်လယ်ပြင်နယ်ပင်ကလားပင်လယ်တောင်ပိုင်းတို့မှာမုတ်တုံလီအာတင်တင်ရှိနေပြီးကျန်ပင်ကလားပင်လယ်မှာမုတ်တုံလီအာတင်တင်မှာအကောင်နေပါတယ်မြမပင်လယ်ပြင်မှာမြဝကျုံပေါ်ရခိုင်ကမ်းရိုးတစ်ဆောင်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတည်းရန်မိုးသက်လေးပြင်းများကြရောက်ပြီးလိုင်းအတင်တင်မှာလိုင်းကျင်းနိုင်ပါတယ်မိုးသက်လေးပြင်းကြစဉ်ရေပြင်းပြင်းလေးဟာတနအိုကိုမိုင်30မှ35မိုင်အထိတိုက်ခတ်နိ
Conabima, Govigane, Motamagui, Montanina, Garadishane, Gallum Levinuma, Nabima, Conabigan, Shinai Marding. Manapia Manati, Kamet and Yan in a garro. Mabirani Dazine, Gayapineruma, Nea de De, Sagana Dazi Albine, Manalitani Dazine, Champineruma, Nea, say name. Gatimbine, Sagana Dazi Taban, Chimbine, Rakimbine. Nebjido, Pagurani Dazi, Eawidani Dazi, Yangunani Dazi, Mombine, Kayimbine, the Nina Dani Dazi Roma, Nia Nebia, Motiton Yabi, Rakimbinema, Dida Line, Eawidani Dazi, Yangunani Dazine, Mombine Roma, Nia Goye, Motinai Marin, Agusalabi, Menapia and Dua, Dani Dazine, Dine Miae, Yojimia Lai, Pipo Nine Day. Only when that is a labira, come at a miago, the miaba basin. Thank you.
ဒီကနေ့မြန်မာစံတော်ချိန်စက်တုံးတုံးနဲ့နိုင်ချိန်တိုက်ရွာကြမြားရာဘင်္ဂလားပင်လယ်မြောက်ပိုင်းမှာစကိုးရဲ့ခုနှစ်လနှစ်ထောင်နှစ်ဆယ်သုံးရာနေ့၌လေးပြားနဲ့ရဝန်တခုဖြစ်ပေါ်နိုင်ပါတယ်။အမြင့်ဆုံးပူချိန်မှာ38ဒီဂရီဆယ်စီယပ်80ဒီဂရီဖာရင်ဟိုင်နဲ့အနည်းဆုံးပူချိန်မှာ22ဒီဂရီဆယ်စီယပ်86ဒီဂရီဖာရင်ဟိုင်ရှိနိုင်ပါတယ်။ရှင်ကမြို့နယ်နီတဝိုင်အတွက်မနက်